ဘဝတက်ကိုတင်ဝေးရမှာမဟုတ်တင်းအဝဟောင်းကိုပယ်မတာရင်အဝတက်တေလာမှာဖြစ်တယ်ဘဝဟောင်းကိုမဆွမချင်းတင်ဘဝတက်ထဲမှာကျင်လဲကျဆာရမှာမဟုတ်ဒီနေ့ဖရာသခင်ဒီတင်းကိုဘဝဟောင်းအမောင်းနိုင်ငံကျွန်ဘဝထဲကနေအလင်းနိုင်ငံဖရာရဲ့ဂတိမြေကိုတင်းကိုယေရှုခရစ်တော်အပြည့်နှုတ်ဆောင်ပေးပြီအာမင်ဟန်ဆောင်ခြင်းနဲ့မဝင်နဲ့ ပြုတ်ပြင်ခြင်းကိုခံရမယ်ဒီနေ့ဘာကြောင့်ခါနာပြည်ကိုယောရှုကဝင်စားပြီးတော့မောရှေမဝင်ရတယ်လဲမောရှေနဲ့ယောရှုနဲ့ဆိုရင်မောရှေကပိုအသက်ကြီးတယ်ဆိုလိုချင်တာကပြုတ်ပြင်ခြင်းကိုတော်တော်များများအသိတရားနဲ့အယံသိကြီးအသိကြီးထွားတဲ့သူကဘယ်တော့မှပြုတ်ပြင်ခြင်းကိုမခံယူခြင်းဘူးဒါပေမဲ့ပြုတ်ပြင်ခြင်းကိုခံယူတဲ့သူကအမြဲတမ်း အသက်တွေပါဖြစ်လဲမဝင်စားရဘူးအသက်20အသက်ကိုပြောတာနော်ခါနာပြည်ကိုဝင်စားရတာယောရှုနဲ့အပေါင်းပါနေဖြစ်တယ်ဒီကနေ့ကျမတို့ခါနာပြည်ကိုကျမတို့ကကယ်တင်ခြင်းနဲ့သွားရှင်တာကယ်တင်ခြင်းမဟုတ်ဘူးဖခင်ရဲ့နိုင်ငံတော်ဖြစ်တယ်ကယ်တင်ခြင်းကအဲဂုတ်တုပြည်ကနေတင်ကျွန်ဘွားကနေထောက်ဆောင်ပေးပြီဟာလေလုယာတင်အဲဂုတ်တုပြည်မှာမရှိတော့ဘူး နေပေါင်း2000ကျော်ရှိပြီယေရှုခရစ်တော်ရဲ့အသွေးတော်အပြင်လောကကနေမှာဘုရားသခင်ကျွန်တို့ရဲ့စကြာမှာဝိနည်းအထုံးအဖွဲ့ကိုယေရှုခရစ်တော်အပြင်ပါပြီလေလောကခြေဖြတ်ပေးပြီးသွားပြီကျွန်တော်ရဲ့ဘဝဟောင်းနေအသွေးခေါ်ဟောင်းနေအသက်တာဟောင်းနေကိုယေရှုခရစ်တော်ရဲ့အသွေးတော်နဲ့အသက်ပြုတ်ပြင်ခြင်းကိုခံယူသွားပြီးပြီကျွန်တော်တို့အဲ့ဒါခံယူဖို့ဖြစ်တယ်တို့ပေမဲ့သူဒီယေရှုရဲ့တည်ငြိမ်တော်က
ya nga ha atat chan da ya mae soe yong ji jin ga tadin cha da ne chat chin a the ma yong pro ma ma tha nai do mae tu ye chin ni ma lan nai do mae tu ye chin ni phit pe mae yesu twa de lan chang de ma tu twa to pwe pro ma yesu ye pa bwa ro le ko twa to lai da phit de amen di ne chamar ye atat da de ma kha de chai nau ka pat do cha de phya kan ta ke a lou lou pe mae soa ko cha de ကျမတို့တိုင်းနိုင်ငံကိုဖျားခင်အမှုပြုပေးမယ်ဆိုတော့ကိုကြားတယ်ကျမစုတောင်းလိုက်ရင်ကျမတို့တိုင်းနိုင်ငံဟာပြောင်းလဲမယ်ကျမတို့ရဲ့စုတောင်းခြင်းရဲ့အရှိန်တစ်ခုခုကိုမြင့်တင်လိုက်ရင်ဖျားခင်ဟာတစုံတစ်ခုကိုချင်းပေးလိုက်မယ်ဆိုတော့ဒီအထဲမှာကျမတို့ကြားထားရတဲ့နဲ့မတွားဘူးဖျားရှိကိုတကယ်လက်တွေ့မလုံဆောင်ဘူးဆိုရှင်ကိုယ့်ရဲ့ဘဝမှာဘယ်နမိတ်လက္ခဏာမှဖြစ်လာမှာမဟုတ်
ပြတ်နေပြီတို့ပင်မဲ့လဲကြားတာနဲ့ချက်ချင်းလူများစွာရဲ့ကြားထဲမှာတိုးဝင်လိုက်တာနဲ့ဝင်ပြီးတော့မှသဘွားတော်ကိုဝိယုံတော်ကိုသွားတုတ်လိုက်တာနဲ့သူရဲ့ကိုယ်ထဲမှာခန်းချောက်လာတယ်သွေးစင်းနေတဲ့အရာတွေအားလုံးခန်းချောက်သွေးဆူဝဲတဲ့ခန်းချောက်လာတော့မှသူအနာငြင်းတယ်ဆိုတော့ကိုသူတိသွားပြီဒီနေ့ချက်တော်ညီကိုမောင်နှမများကျွန်တော်တို့တွေအားလုံးပြန်အားယူရအောင်ဖခင်ကကျွန်တော်တို့တိုင်းနိုင်ငံက
Yago, Tamaria beat Dasu, Tamaria Longan, Tamaria Murom, yet Tamara beat Dasu, a caketin, Tamara ain't my sheet or a jury. Tamaria Buata Damalan, sunlight or that, Nepere, my Jabi Surade, Payalo Pemesago, your limb bidoma, Tamara Pianaroma, are you met Chinkala, Yenik Gala Tipare, Amen. Hallelujah, Hallelujah, Tamaruli. Below Lemathew. Neperema, the cool Mahongin, the cool Luancho Kanyana. Tomorrow Piyaki as the guard will not tell me a yate, Lure Biome as the guard will put eye on sight. Piyaki at Jansa will point Broma, tomorrow Pashu Mate, tomorrow Beya will take the lesson, the dingo booted. Tomorrow we have the dingo tea beat on it. Pobroma dining and to suit down the law. See why you neperi to suit down the law. Yawso winging to suit down the law. Suma down, I'm Bene. I eat the dinner, Lua Mojia. The nebby, the ne, tomorrow, like Sakam, Roma. Now, so much tomorrow, Longwa. Tomorrow, Kurangale. Tapa machine, Rodalu, Kansaya, the need, and Yashi, after day. Tatamulo, Dine tomorrow, at the Tadama Pau, Yambroma, long so beat in the lesson. Tomorrow, Yambroma, Taya, Dianchi, Lanaya. Now, don't dig in it.
chuma ba a pe chin le so ro phaya shin ha tat nai ne hallelujah phaya shin the twat lan khyi phit de phaya shin the twat aya a long go thauk pat nai do phaya shin phit de amen tu ma tat nai do amu de song de khu shi ma la so pi ro di ne itrela lu myo de a phit namain lakkhana pyu do phaya thakin ha di ne tin ne chnou go le tu go a ko pu yan yong chi nai pu yan tu go myo chi pu yan ka di chin jesus go myo lin pu yan sain kho ni se amen hallelujah Oh, the tin of Oshiri, Tatishi, like Kesa, Piab Yonida, Amen. Tatishi, Shina, Corona, go live, Amen. Piadakin, Jui Yere, Piadakin, Taupan Yere, Amen. Abraham go Turkello, Korekama, Taupan put down when you do Piadakin, Hallelujah. Then go to Zonu Kuda Muyago, Santi, Buya, Piore Piaha, a Sondi downtown when you be Taupan, maybe Piadakin, Jete. That's up to Map Yotin, Siboy Long at the Kusabo Pitese, Matone, Amen. ပြားသခင်ကကျမတို့ကိုလေယုံကြည်ရဲ့ဖို့ပဲကျမတို့ကိုစိန်ခေါ်နေတာဖြစ်တယ်သူရဲ့တက်ဆွမ်းနိုင်ခြင်းကတော့လုံးဝအကန့်အသတ်မရှိဘူးအာမင်ယုံကြည်သည့်အတိုင်းသင်နိုင်ဖြစ်စေလို့ပြောတော်ဘုရားရှင်ဖြစ်တယ်ဟာလေလုယာဆိုတော့ဘုရားကသင်ရဲ့အခြေအနေတွေပေါ်မှာသင်ယုံကြည်ခြင်းနဲ့သူ့ကိုမျှော်လင့်ပြီးတော့ကိုတော်တတ်နိုင်တဲ့မောရှေဝန်ခံတဲ့အခါမှာဘုရားသခင်နှုတ်ကပတ်တော်ရောက်လာတယ်
thin tu shi de so po thin sha de amen o yan khan sa yan khan sa de yan ji kwe de di ma ji kwe de tu de shi de so da jama na le ba de di ma kle song twa de khona su taung pe ya de zani maung nan shi de nalon da yan ji kwe de chein ma le phaya thakin ni da phit de ai chein ma le phaya thakin ba chaung da chong twet de le lo tin me de so yin jama lo ta kha le phaya o ma me ye bu a ya a lo phaya lo ro win khan ya me pyo ma ho bu phaya thakin tin me lo ya de ဖျားသခင်ဘာလို့ဒါတွေကြုံရလဲလို့သင်မေးရင်ဖျားသခင်ဘာပြောမှထင်လဲစာငတ်ကလေးတကောင်တောင်ငါအခွင့်မရှိမြေမှာမချဘူးလို့ပြောတာဖြစ်တယ်အာမင်ဘာလို့ကြုံတွေ့တယ်လဲဆိုလို့ရှိရင်ဖျားသခင်အကြံအစီတော်ထဲမှာသင်ရှိလို့ဖြစ်တယ်လို့ဖျားပြောမှာဖြစ်တယ်အာမင်အိုးမာနကသင်ကိုစိုးညစ်ဖို့ရန်အတွက်သင်ကိုအလဲထိုးဖို့ရန်အတွက်အာဒီကလေးကယူလိုက်ပြီဆိုရင် तू ဘာမှကအလိုရှိတယ်ဒါပေမဲ့စာရန်ကဘုရားနှုတ်ကပတ်တော်ကျွန်မတက်တာထဲမှာတခါရောက်လာဘာပြောလဲဆိုတော့စာရန်ကတဲ့ယေရှုကိုတတ်လိုက်တဲ့နေ့မှာတဲ့သူနိုင်သွားပြီလို့ထင်တာအမှန်တော့အိနေယာသူရှုံးသွားတဲ့နေ့ဖြစ်တယ်အာမင်ဘာဖြစ်လို့လဲသေခြင်းတရားကိုချိုးဖြတ်ဖို့ရန်အတွက်သေခြင်းမှန်ကိုအောင်မြင်ပြီးထမြောက်မဲ့ခရစ်တော်အသေးခံဖို့လိုတာဖြစ်တယ်ဟာလေလုယာ ဟာလေလုယာရှင်ပြန်ထမြောက်သောခရစ်တော်ကိုယုံကြည်ခြင်းဖြင့်ကျမတို့သည်သူငါ့ကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ့်မယ်ဆိုတော့နှုတ်ကပတ်တော်မှန်ကန်ကြောင်းတတ်တည်ရသွားတာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်စာရမဏေကအမျိုးမျိုးရှုံးနိမ့်ဖို့ရန်အတွက်သင်ကိုအလဲထိုးဖို့ရန်လှုပ်ဆောင်တော်လဲဖျားသခင်သည်သင်ကိုထမြောက်စီမဲ့ဖျားဟာလေလုယာအောင်မြင်ခြင်းပေးမဲ့ဖျားရှင်ဖြစ်တယ်
Bang lo bi ma nong yi fe fe nong yi na tu lua.